Guna go body the Bawana, Swan Aja, Leon Hale, the Chapian, Gono, Yasaman, Planami, Tini Tapare. Anything come, Mimiga, Jena B, the Ubasra, the Mari, Side, Sandamari, Tito, Masane, Bachelor, the Gono got Neneni, Pelu Neneres, Neneni, Namuna Gibo, Piazzi at Dilago, Piazzi at the Marigo, Piazzi at Pinago, go, but a little fluffy town, the Bob, no? Mansa Viro, Nalin, Ego Norigo, Mimiga, Yamidlo, Senzabi, Gino Arabe. Gino Kajaro, any go Nori Hagu, Anabanalo, the Garandiman, Ledred, Tigre, Kanzania, Gonomio Hodla, Hobu Sigani, I am Plan Judia, no? Kaja Gonoriga, Nesane, Edreja, the Mariga, Sandamari, Eti, Masanabu, Ubasara, the Mari, Eti, Saint Pare. Elila, Ubasara, the Mari, Eti, Sabiso, Drinja, needed Gonorigo, Rahamala, Namio Quentaro, Eti, Janire. And then they very go, I am you of Mimiga Sepi, Waluga, Baba, what name of Pocomba, no? The Buddha Nudri Gomatan Sibian Bome. The Buddha Nudri Gomatanga Gonaga. Yeah, I don't need a Pogorigo, be under any Majaya or Gagway Sunshine, let be bare. Not a coup. The Buddha Nudri Gomatan Sibian like the Chinkama Mimi, Dandama, Jackson needed Radiadi, Pobi Akonai. The Goga Gradiaga Yoni, the Gomata, Ayo Obama, Adoma, me, the Sita Diga, Mamulare. Yoni, the Gradiadiga, and then Abjo needed. Abjo is Rahoma, Obama, Riva, Lady Buya, Barisa, Honimalam, Riva, Daminelli, Hotel Homa, Nina Sanjira, Gradiaga, the Gensu said that Yonji, Yoji Mumio, Mahobu. Any look, Radia, Abio, Lavi Sologian, any Konogo Bonnet, Chinkama Radiari, I come like that by, no? Okay. See that Radia, Agom Lavi, so indeed Radiaga, now you need that, say as any go. Chilin dot on sit your dog in painting that so I see the see that the Chilin like aging of my Mimi Bonnet, Gamatango, Jambi Bonnet, Messenger, the Maridi, come and Pilla, no? Okay. Kono village in Gajara, not that Lana Siga, Yabomia, Gamatan to Kugaro, Aduba, Gamatan to Kupimare, no? Aduba Bavanaga, Lawinanaga, Aduba, Awinanaga, Aduba. Adilo Namyoji, Lawinanaga, Aduba, Suragaro, at that she needed Aduba. Awinanaga, Aduba, Suragaro, the Aduba, long home, no? Aido. Bawinanaga Adubagara, those are Nakota Tabo, you be the those are Nakota Taro, Yonsha Sesovego, Aya Yoga Aduba Adubalo, Simia, Pshete, no? Kabime Puido, Dodan the Kumpa Boli, Ming, they Ming a Lilo, Usafare. Any Ming a Liga, Yana Matavago Chingabido, Yano the Vago Chingabi, Yana the one at Dureka, Soneka Boli, Duga Mejide. Shimjaro Gilage Kajaro, Ataka Lingaliti. You are the Madame Numio, Labaro. Some many like the many the few no? Some many gal many the Yogan they count. Ubri somebody gal Bizone. You Senegal, Madame Lababi, Gilin Dova needed. Below a you a goni valine, Gamagoni Sumha, Bido, Hamhoma, Sentaro, Jamis, your movie, Nitana, Pelo Jojo Vale, so we don't make me. Made Jingajarale, Mego Little Kamia. Yampi Baby, a Pidema. Those are the good at the Gamadan Sivan at Lumanguin, Mapa, a handoriha. Those are the good at the Gamadanigo, young chances of a very gula, the boat object, Sivan needed a treasure. Bogo that worry about it. Young chances of needed Satan, treasure memo needed Satari, Messiva, young chances of needed Satariga, Ago needed a Roma, Jamis or Ninamba answered a chili to cool a body. Any Yodo, any Shimianga Papioli. Simpia. The video let those and a good at the Gamatanigo. Aduba Anine, Bonnie, Bogova, Tabimelo, Simpia, Nande Yogalo, Nandre, Minaloji, Adubaria, Duvari, Chipi Conavia. When they don't the guy Unaway. How can I? Adubaria, Duvari, Chipi Conavia, Hodamana. Eraga, those are the good at the guy, you just says of an innate Dimanet on Boya. I know body by my those and the good at the rega, good at the Google, I own you left one in a good at the Amiazugo, I own you left one in Bari, no? One most in the log of Joga Bibi. Okay. Taga, now when Yanaga Aduba, now when Yanaga Adubaga, is that a lebon in a beta lebon in it? Is that the boy in San Mari at his in a beta boy in all?
ဇန်သမารိမဆိုင်ဘူးဥပ္ပစရသမารိလောက်ဆိုင်တဲ့ဒါကဒီလောက်ကပြောခဲ့ပြီနော်နောက်တစ်ခုကတော့အဝိညာဏကအတုပပဲအဲ့ဒီအဝိညာဏကအတုပကိုဘယ်ပုံဘယ်ပန်းဘယ်နည်းနဲ့အဖြစ်ပွားရမလဲပွားပုံဤစနစ်ကိုမြတ်စွာဘုရားကမဟာသတိပဋ္ဌာန်သုတ်တံမှာဟောထားပါတယ်နော်ပုဏ္ဏစဗြဟ္မဘေကွေဘေကုတယထာပိပတိယသရိရံတိဝါဓိကယသတိတံဧကဟမတဝဒုယမတဝတိဟမတဝဩဒုမာတကဝိနိလကဝိဘဝကသတ္တသောဣမမေဝကယဥပတဟရတိအယံမိခောကယောဧဝံဓမ္မောဧဝံဘာဝိဧဝံအနာတိတောတိဘာပြောတယ်သုံးသသင်္ချိုင်းမှာစွန့်ပစ်ထားတဲ့သေပြီးလို့တရားရှိတဲ့အလောင်းကောင်းသေပြီးလို့နှစ်ရက်ရှိတဲ့အလောင်းကောင်းသေပြီးလို့သုံးရက်ရှိတဲ့အလောင်းကောင်းရှင်းရခင်ရင်ကျမှုကတော့မြေကြီးမမြုပ်ဘူးဉာဏ်တော်အဖြစ်မိလည်းမသိကြဘူးဆိုရင်သုတ်တံမှာဒီအလောင်းကောင်အတဲ့ခွေးတွေကောင်ဘုတ်တွေတော့ပြစ်တယ်လို့ပြစ်ထားတာပဲနော်အဲ့လိုပြစ်ထားလိုက်တဲ့သုတ်တံမှာတော့ပြီးအတုပဘာဝနာရှုတဲ့ယဟန်နေအဖို့ဒီလိုပြစ်ထားတဲ့အလောင်းကောင်တစ်ခုတွေ့ပြီးအလောင်းကောင်ကြည့်လိုက်တဲ့အခါမှာသေပြီးလို့တရားရှိနှစ်ရက်ရှိသုံးရက်ရှိစသဖြင့်အဲ့လိုပုတ်ပွားပြီးတော့ရောင်နေညိုမဲနေတဲ့အလောင်းကောင်တစ်ခုကိုတွေ့ပြီးဆိုကြစို့ဆိုပြီးတော့ဒီလိုဘုရားကဥတည်ပြီးဟောထားအဲ့လိုတွေ့တဲ့အခါမှာသောဣမမေဝကာယဥပတံဟရတိမိမိရဲ့ကိုယ်ကိုဉာဏ်နဲ့ကတ်ဆောင်ပြီးတော့လေပုံစံကြည့်ရမယ်ဘယ်လိုကြည့်ရမလဲအယံပိခောကာယဧဝံဓမ္မောဧဝံဘာဝိဧဝံအနတ္တိတောဒီခန္ဓာကိုယ်ဟာလေဒီလိုသိခြင်းသဘောတရားရှိတယ်ဒီသိခြင်းသဘောတရားကိုမကျော်လွန်မလွန်မြောက်နိုင်ဘူးကျင့်သိဧကံဒီလိုသိခြင်းသဘောတရားဒီဖြစ်မယ်လို့ဒီလိုနှလုံးသွင်းရတယ်အဲ့ဒီနှလုံးသွင်းမှုဟာမှားတဲ့နှလုံးသွင်းမှုလားမှန်တဲ့နှလုံးသွင်းမှုလားမှန်နေတယ်ဒါလေးတွေကိုအမြဲတမ်းရရင်ဒီကကြီးတွေဒီမကြီးတွေဖြစ်ပေါ်နေတဲ့ရာဂဒေါသမောဟအစရှိတဲ့ကိလေသာလေးတွေဟာတဖြည်းဖြည်းညှော့နှဲပြီးတော့မသွားနိုင်ဘူးလားညှော့နှဲသွားနိုင်တယ်နော်အဲဒီလိုပွားများဖို့ဘုရားကနိဗ္ဗေထားတယ်ဒီနိစ္စလေးကိုအာယုံယူပြီးတော့ဘုန်းကြီးတို့ဒီအတုပဘာဝနာကမ္မထစီမံဘုံတွေကိုအထက်ကရာမြတ်ကလည်းပြည့်ပြည့်စုံစုံဖွင့်ဆိုထားကြပါတယ်အဲဒီတော့ခေါင်းဆုံးအလောင်းကောင်တစ်ခုရွှန်ချဆက်စုပ်ပဲအလောင်းကောင်တစ်ခုတွေ့ပြီဆိုကြဆိုအဲ့ဒီအလောင်းကောင်ကတော့အခုလိုသမထဘိုင်းမှာဇာရအောင်ပွားရင်တော့လင်တူအလောင်းကောင်ကိုပဲပွားရတယ်ဝိပဿနာဘိုင်းရောက်တဲ့အခါမှာအာဒီနဝနုပါဒနာဆိုပြီးတော့ဒုက္ခနုပါဒနာရဲ့အချမ်းဉာဏ်တစ်ခုရှိပါတယ်အာဒီနဝနုပါဒနာဆိုတာကမိမိသူတော်ဘာနှုတ်သားတို့ရဲ့ခန္ဓာအိမ်ရဲ့အပြစ်ကိုဉာဏ်ဖြင့်မြင်အောင်ရှုဆင်ခြင်းတဲ့အပိုင်းပဲအဲ့ဒီလိုအပြစ်တွေကိုမြင်အောင်ရှုဆင်ခြင်းတဲ့အပိုင်းမှာတော့အလောင်းကောင်ကလိန်တူမတူရွေးချယ်စရာမလိုဘူးနမူနာတစ်ခုထောက်ပြတတ်တာကတော့သီရိမာရဲ့အလောင်းပေါ့နော်သီရိမာရဲ့အလောင်းပုတ်ပေါ်နေတာကိုမြတ်စွာဘုရားကအတုပဘာဝနာစည်းပြဖို့ရန်အတွက်ယဟန်ယောက်ျားပရိသတ်ယဟန်မိန်းမပရိသတ်လူဥပဒကယောက်ျားပရိသတ်လူဥပတိကဂိကာမပရိသတ်ဆိုတဲ့ပရိသတ်၄ပါးလုံးကိုအတုပဘာဝနာကမ္မဋ္ဌာန်းစည်းပြဖို့ဟောထားတယ်အဲဒီဟောထားချက်ကဇန်သမာဓိဆိုင်အောင်ပွားများအထုံပုံကိုဟောတဲ့နည်းစနစ်မဟုတ်ဘူးအာဒီနဝအနုပါဒနာလို့ခေါ်ဆိုအပ်တဲ့မိမိခန္ဓာအိမ်သူတော်ဘာခန္ဓာအိမ်တို့ရဲ့အပြစ်ကိုဉာဏ်ဖြင့်မြင်အောင်ရှုဖို့ဟောတဲ့နည်းစနစ်ပဲအဲ့ဒီနည်းစနစ်ဟာခုကဘုန်းကြီးရုပ်ခဲ့တဲ့မဟာသတိပဋ္ဌာန်သုတ်တံမှာလည်းလာရှိပါတယ်နော်လာရှိတော့ဒီအချိန်ကမှာအတုပဘာဝနာကိုပွားခြင်းနဲ့ဆိုလို့ရှိရင်ဘယ်လိုပွားရသလဲအဲ့ဒီလိုယွန်ရှာဆက်ထုတ်ပဲကောင်းတဲ့လိန်တူအလောင်းကောင်တစ်ခုပေါ့သမထဘိုင်းပွားခြင်းနဲ့ဆိုရင်လိန်တူအလောင်းကောင်တစ်ခုကိုအာယုံယူပြီးတော့ဒီအလောင်းကောင်ရဲ့ရွှန်ရှာဆက်စုပ်ပဲသဘောကိုအာယုံယူပြီးတော့ပฏิကူလပฏิကူလပฏิကူလဒီလိုရှုရတယ်နော်ယွန်စရာယွန်စရာယွန်စရာလို့ဒီလိုရှုရတယ်အဲဒီလိုရွှန်ရှာဆက်စုပ်ပဲအလောင်းကောင်အာယုံနဲ့ဘာဝနာစိတ်တွေညှို့ဆောင်ကပ်ပြီးတည်သွားတတ်ပါတယ်တည်သွားတတ်တဲ့ဆိုတာကဘယ်ပုဂ္ဂိုလ်အတွက်လဲလို့မေးတော့ခေါင်းကအတုမဘာဝနာကိုမပွားခင်မိမိကအာလောကကတိုင်းနဲ့ပဲဖြစ်စေသို့မဟုတ်ဩဒတကတိုင်းနဲ့ပဲဖြစ်စေသဒုဒ္ဒဇံသမာဓိဆိုင်အောင်သမာဓိထောင်ပြီးဒီသမာဓိကြောင့်ဖြစ်ပေါ်လာတဲ့လျှောင်ကြီးရဲ့အကူအညီဖြင့်ဉာဏ်လျှောင်ကြီးရဲ့အကူအညီဖြင့်ထိုအလောင်းကောင်ကိုမိမိကပြန်ပြီးထိုးဆိုင်ကြည့်ရတယ်နော်ဒီအလောင်းကောင်ကမိမိရက်တော်ခန့်ကြာကြာကသို့မဟုတ်လတော်ခန့်ကြာကြာကသို့မဟုတ်နှစ်တော်ကြာကြာကတွေ့ခဲ့မှုတဲ့အလောင်းကောင်ပဲဖြစ်ခြင်းဖြစ်ပါစေအဲ့ဒီအလောင်းကောင်ကိုဟိုတုန်းကမြင်မှုတဲ့ပုံစံအတိုင်းဒီလျှောင်နဲ့လှမ်းပြီးထိုးဆိုင်လိုက်ဒီအလောင်းကောင်ကြီးတစ်ဖန်ပြန်ပေါ်လာပြီပေါ်လာတဲ့အချိန်ခါမှာအဲ့ဒီအလောင်းကောင်ရဲ့ယွန်ရှာဆက်စုပ်ပဲသဘောကိုအာယုံယူပြီးတော့ပฏิကူလပฏิကူလယွန်စရာလို့ဒီလိုရှုပါအဲ့ယွန်ရှာဆက်စုပ်ပဲအလောင်းကောင်အာယုံနဲ့ဘာဝနာစိတ်တည်နစ်မြုပ်သွားလိမ့်မယ်နော်ဘာဝနာစိတ်တည်ညီဝတ်ဆောင်ကပ်ပြီးတည်မယ်အဲ့လိုတည်လာတဲ့အချိန်ခါမျိုးမှာဒီအလောင်းကောင်ကဘယ်လိုဖြစ်လာတတ်တယ်လဲဆိုလို့ရှိရင်တော့သမင်းဝဝစားပြီးတော့
အိမ်မောကြနေတဲ့ယောက်ျားတယောက်ပက်လက်လမ်းပြီးအိတ်နေတဲ့ယောက်ျားတယောက်လို့ပုံသဏ္ဍာန်လေးနည်းနည်းပြောင်းသွားတယ်အဲ့ဒီချိန်ကမှရာဂဖြစ်တယ်လို့လိန်တူလောင်းကောင်ကိုပဲပွားပါလိန်ကွဲနေတဲ့ပုဂ္ဂိုလ်တွေကိုမပွားနဲ့ဆိုပြီးတော့မေတ္တာရက်ခံထားတယ်အဲ့ဒီချိန်ကမှရာဂဖြစ်လာပြီဆိုရင်သမာဓိကလျှော့ကျသွားလိမ့်မယ်နော်အဲ့ဒီလိုပွားရင်မကနေပြီးတော့ဒီအလောင်းကောင်အာယုန်နဲ့ဘာဝနာစိတ်တည်နင်းမြုပ်သွားလိမ့်မယ်အဲ့ဒီနင်းမြုပ်သွားတဲ့သမာဓိကိုတဏှာဉာဏ်စသဖြင့်ခိုင်ကောက်အောင်ဆက်လက်ပြီးထူထောင်ပါအောင်မြင်ပြီဆိုလို့ရှိရင်တော့ဇာယင်္ဂါတွေကိုသိသိကြည့်ဇာယင်္ဂါ၅ပါးရှိလိမ့်မယ်နော်အဲ့ဒီလိုအတုပကမ္မထံစီးပြန်ပြီးတဲ့ပုဂ္ဂိုလ်ကဘုန်းကမဟာသီရိပရဏသုတ်တံဝိဇ္ဇယသုတ်တံအစရှိတဲ့ထိုသုတ်တံဒီမှာဘုရားရှင်ဟောထားတော်မူတဲ့အတိုင်းမိမိကိုယ်ကိုဉာဏ်နဲ့ကပ်ဆောင်ပြီးကြည့်ရမယ်ကြည့်လိုက်တဲ့အချိန်ခါမှာဒါကမရဏနုတ္တိကမ္မထံစီးပြန်တဲ့လုပ်ငန်းခွင်လည်းအကျိုးဝင်သွားတယ်ဘယ်လိုကြည့်မလဲဆိုတော့ငါလည်းပဲဒီနေ့ဒီလိုပဲသိရမယ်ဒီလိုပဲပုတ်ပွားပြီးသိရမယ်ဆိုပြီးတော့မိမိသိနေတဲ့အလောင်းကောင်ပုံကိုဉာဏ်နဲ့ဖန်ဆင်းပြီးကြည့်လိုက်တော့မိမိရှေ့မှာမိမိသိနေတဲ့အလောင်းကောင်ပုံကြီးပေါ်လာလိမ့်မယ်ပေါ်လာတဲ့အချိန်ခါမှာမရဏနုတ္တိအတုပကမ္မထံစီးပြန်ခြင်းနဲ့ဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ကဘာလို့ ကလဲဣဇဒတလည်းဖိဒတလည်းပွားရတယ်ဒါကဝိပဿနာပိုင်းအတွက်နော်ဒါအာဒီနောအပြစ်ကိုမြင်အောင်ရှုတာပဲခုကမရဏနုတ္တိကမ္မထံကိုဆက်လက်စီးပြန်ခြင်းနဲ့ဆိုရင်တော့အဲ့ဒီမိမိသိနေတဲ့ပုံမှာနှလုံးအိမ်ရှိရာဘက်ကိုညာလေးနဲ့ထိုးဆက်ပြီးကြည့်လိုက်နှလုံးအိမ်အတွင်းဘက်ကိုညာနဲ့ထိုးဆက်ကြည့်လိုက်တဲ့အချိန်ခါမှာမသိမီဘက်ကလေးကိုနည်းနည်းလေးဆုပ်ကြည့်လိုက်မသိမီဘက်ကိုနည်းနည်းလေးဆုပ်ကြည့်လိုက်လို့ရှိရင်မသိမီဘက်မှာဒီကအတုသဖြင့်အင်းရှင်ဘဝင်မနောအကြည်တတ်ဆိုတဲ့မနောဓာတ်ဘာတွေ့နိုင်တယ်နော်မသိခင်လေးမှာတော့ဒီမနောအကြည်တတ်မနောဓာတ်အရှိနေသေးတယ်အဲ့ဒီမနောဓာတ်ကိုတွေ့ပြီဆိုရင်မနောဓာတ်ကိုရှေ့တိုးကြည့်နောက်ဆုံးကြည့်အဲ့လိုကြည့်လိုက်တဲ့အခါမှာမရဏတဏ္ဍဇောရဲ့အဆုံးပေါ့နော်တစ်ချိန်ပေါ့တစ်ချိန်ဆိုတော့ကမရဏတဏ္ဍဇောရဲ့အဆုံးမှာဒီဘဝင်မနောအကြည်လေးဖြစ်ခြင်းလည်းဖြစ်တယ်ဘဝင်ဖြစ်ပြီးတဲ့အခါမှာသုတိခေါ်တဲ့စိတ်လည်းဖြစ်ခြင်းဖြစ်တယ်သုတိစိတ်နဲ့ဘဝင်စိတ်နဲ့ဘာထုလဲအတူတူပဲနောက်ဆုံးဖြစ်သွားတဲ့ဘဝင်စိတ်ကိုပဲသုတိလို့ခေါ်တယ်ဘဝတစ်ခုမှာအကောင်းဆုံးဖြစ်တဲ့ဘဝင်စိတ်ကိုပဲပရိသန္တိလို့ခေါ်လိုက်တာပဲအလုံးဘဝင်စိတ်ကြီးပဲအဲ့တော့အဲ့ဒီဘဝင်စိတ်ကလေးကဇောနောင်မှာပဲသုတိကြပြီးရပ်သွားတာလည်းရှိတယ်ဇောနောင်မှာဘဝင်ကြပြီးရပ်သွားတာလည်းရှိတယ်ဇောနောင်မှာတရားယုံကြပြီးမှသုတိကြပြီးရပ်သွားတာလည်းရှိတယ်ဇောနောင်မှာတရားယုံကြပြီးတော့ဘဝင်ကြပြီးမှရပ်သွားတာလည်းရှိပါတယ်နော်အဲ့ဒီအထက်မှာခုရှုရမှာကအဲ့ဒီဘဝင်မနောအကြည်မနောဒွါရလေးရဲ့ရပ်သွားတဲ့သဘောကိုပြတ်ဆဲသွားတဲ့သဘောပေါ့နော်အဲ့ဒါကိုမြင်အောင်ကြည့်လိုက်အဲ့ဒီဘဝင်မနောအကြည်နဲ့ပြတ်ဆဲသွားတဲ့သဘောမှာဘာပါနေလဲလို့ပြီးတော့ဇိဝိတလို့ခေါ်တဲ့စေတသိက်ကလေးလည်းပါနေပါတယ်ရုပ်ဇိဝိတတွေကတော့အဲ့ဒီဘဝင်မနောအကြည်ရဲ့ရှေ့ပိုင်းမှာတည်းကကြိုတင်ပြီးချုပ်ခဲ့ပြီးပြီခုကဒီဘဝင်စိတ်နဲ့သို့မဟုတ်သုတိစိတ်နဲ့ပြိုင်တူချုပ်မဲ့ဇိဝိတကနာဇိဝိတဖြစ်တယ်အဲ့ဒီဇိဝိတတွေရဲ့ပြတ်ဆဲမှုကိုအာယုံယူပြီးတော့မရဏမေတို့ငါရဲ့သိခြင်းတရားဒီမြေမရဏပရိယောဒနာမေငါမှသိခြင်းတရားလည်းအဆုံးအပိုင်းချမ်းရှိတယ်နော်မရဏမေတို့စသည်ဖြင့်ငါဤသိခြင်းတရားဒီမြေငါဤသိခြင်းတရားဒီမြေအဲ့လိုပွားပါသူကဇီဝိတ္တိရဲ့ပြတ်ဆဲမှုကိုမမြင်မဲနဲ့မှန်းဆပြီးပွားမယ်ဆိုရင်တော့တမာတိဖြစ်ဖို့တော်ခက်တယ်ဖြစ်တယ်တော့ဖြစ်ပါတယ်နော်ဒါပေမဲ့တကယ်မရဏနုတ္တိအစစ်မဖြစ်ဘူးမိမိရဲ့ဇီဝိတ္တိလေးပြတ်ဆဲမှုကိုအာရုံယူပြီးတော့ပွားလိုက်လို့တကယ်ပွားလိုက်ရင်တော့အဲ့ဒီအချိန်ခါမှာဥပ္ပဇ္ဇရတမာတိအထိဆိုင်နေပါတယ်ဘာထူးတယ်မိမိသိခြင်းတရားကိုမိမိလက်တွေ့ခဏခဏရှုလို့ခဏခဏမြင်နေပြီဆိုရင်တော့နှစ်ပံဘာလုံးမဲ့တစ်ဘက်ကဘာလုံးမဲ့အဲ့စီမံကိန်းတွေကိုတပြေးပြေးလျှော့လို့မရနိုင်ဘူးလားရတော့တယ်ဒါသိမယ်ကျင့်သိနေပြီတော်ကြသေးတော့မယ်ဒါခဏခဏရမှာဒါမှမိမိကသံဃာဝဆင်းဒုက္ခမှဒီဩနာတိဒုက္ခပြမှလွတ်မြောက်တဲ့တရားတွေကိုလက်တွေ့ကျင့်နိုင်မှာဖြစ်တယ်နော်ကဲပေါင်းလိုက်တဲ့အခါကျတော့မေတ္တာဗုဒ္ဓနုတ္တိမရဏနုတ္တိအတုပဆိုတဲ့ဒါသတ္တုရရဲ့ကအဆောင်လေးပါးကမ္မထံပြီးပြီနော်အဲဒီလိုပြီးတဲ့အချိန်ခါမှာယောဂီပုဂ္ဂိုလ်တို့ကဝိပဿနာဘာဝနာကမ္မထံစီးပြန်ခြင်းနဲ့ဆိုရင်တော့ထိုချိန်ခါမှာဘုန်းကြီးတို့ဝိပဿနာစပြီးသင်ပေးပါတယ်နော်သင်ပေးလိုက်တဲ့အချိန်ခါမှာဒကာကြီးတွေဒီမကြီးတွေဝိပဿနာပွားမယ်ဆိုရင်ကြိုတင်သိထားတဲ့အချက်တစ်ခုတော့ရှိပါတယ်နော်အဲဒီအချက်တစ်ခုကဘာလဲလို့မေးတော့ဘုန်းကြီးတို့တန်ယုတ်ပါဠိတော်ဒုတိယအတွဲသလရဏဝက်ကတန်ယုတ်ပါဠိတော်စာမျက်နှာ249 250လောက်မှာအပရိဇာနနသုတ်တံဆိုပြီးတော့သုတ်တံနှစ်ခုလာရှိပါတယ်နော်
ထိုသုတ်တန်ဒီမှာမြတ်စွာဘုရားဟောထားတယ်ဒါကသိအရေးကြီးတယ်အထက်ကရာကြီးကတွေကလည်းဒီသုတ်တန်ကိုခဏခဏကိုးကားပြီးတော့ဖွင့်ဆိုနေကြတယ်ထိုသုတ်တန်မှာမြတ်စွာဘုရားကဘယ်လိုဟောလဲလို့မြင်တော့သဗ္ဗံဘိခဝေအနာဘိဇာနာအဘိဇာနာအဝိရာဇယံအပ္ပဇာဟံအဘဘောဒုက္ခခရာယဘိခဝေခြေသားယံတို့သဗ္ဗံအလုံးစုံသောခန္ဓာ၅ပါးယုံနာတရားကိုအနာဘိဇာနာနာဘိဇာနာတို့ညာတပရိညာပညာဖြင့်ပိုင်းမိန်ခြားခြားထိုးထွင်း၍မသိကြသည်ရှိသောအပရိဇာနာအပရိဇာနာတို့တိရဏပရိညာပညာဖြင့်ပိုင်းခြား၍မသိကြသည်ရှိသောအဝိရာဇယံအဝိရာဇယံတို့ထိုခန္ဓာ၅ပါးယုံနာတရားတို့အပေါ်၌တွေ့တာမေမောနေသည့်တဏှာတရားကိုပြည့်ပြတ်ရုပ်သိမ်းချုပ်ငြိမ်းအောင်မကျင့်နိုင်ကြသည်ရှိသောအပ္ပဇဟံအပ္ပဇဟံတို့ထိုခန္ဓာ၅ပါးယုံနာတရားတို့အပေါ်၌တွေ့တာမေမောနေသည့်တဏှာတရားကိုမပယ်စွန့်နိုင်ခဲ့သည်ရှိသောဒုက္ခခရာယသန္တရာဝစီယဒုက္ခကုန်ခြင်းဟာအဘဘောမထိုက်တံပေသန္တရာဝစီယဒုက္ခကုန်ဖို့မထိုက်တံဘူးတနည်းပြောရင်တော့သန္တရာဝစီယဒုက္ခကုန်ဆုံးရာဖြစ်တဲ့နိဗ္ဗာန်သို့ရောက်ခြင်းဟာဘယ်လိုမှမထိုက်တံဘူးအလုံးစုံသောခန္ဓာ၅ပါးယုတ်တရားနတ်တရားအဲ့ဒီယုတ်တရားတွေနတ်တရားတွေကိုညာတပရိညာတိရဏပရိညာပဟာနပရိညာအဝိရာဇယံအဝိရာဇယံတို့ဒုက္ခန္ဓာ၅ပါးယုံနာတရားတို့အပေါ်၌တွေ့တာမေမောနေသည့်တဏှာတရားကိုပဟာနပရိညာဖြင့်ကင်းပြရုပ်သိမ်းချုပ်ငြိမ်းအောင်မကျင့်နိုင်ခဲ့သည်ရှိသောအပ္ပဇဟံအပ္ပဇဟံတို့ထိုခန္ဓာ၅ပါးယုံနာတရားတို့အပေါ်၌တွေ့တာမေမောနေသည့်တဏှာတရားကိုပဟာနပရိညာပညာဖြင့်မပယ်စွန့်နိုင်ခဲ့သည်ရှိသောဒုက္ခခရာယသန္တရာဝစီယဒုက္ခကိုငြိမ်းကအဘဘောမထိုက်တံပေပေါင်းလိုက်တော့ပရိညာဘယ်နှခုလဲ၃ခုညာတပရိညာတိရဏပရိညာပဟာနပရိညာဆိုပြီးတော့ပရိညာဘယ်နှခုရှိလဲ၃ခုအဲ့ဒီပရိညာ၃ခုဖြင့်ပိုင်းပိုင်းခြားခြားသိရမယ်ဆိုတဲ့တရားတွေကသဗ္ဗံဘိခဝေဆိုပြီးတော့ဒီလိုဟောထားတယ်သဗ္ဗဘာတွေလဲလို့မေးတော့အဲ့ဒီသုတ်တံမှာမျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်ဆိုတဲ့အကြည့်ရုပ်၅ခုပတ္တဒယုတ်က၅ခုယူပါယုံတတ္တယုံကတ္တယုံရတ္တယုံဖုဒ္ဓဘာယုံဓမ္မယုံဆိုတဲ့အာယုံက6ခုနည်းနည်းလေးတစ်ခုကျန်သွားတယ်နော်သက္ခုပတ္တဒသောတာပတ္တဒကန္ဓပတ္တဒဇိမပတ္တဒကာယပတ္တဒခေါ်တဲ့အကြည့်ယုတ်က၅ခုနဲ့နောက်မနောဓာရနော်ဓာရ6ပါးယူပါယုံတတ္တယုံကန္တယုံရတ္တယုံသက္ခုပတ္တဒကသက္ခုဓာရပဲအတူတူပဲနော်သက္ခုပတ္တဒတို့လည်းခေါ်တယ်သက္ခုဓာရတို့လည်းခေါ်တယ်ဒီကြောင့်သက္ခုဓာရသောတာဓာရကန္နဓာရဇိဝဓာရကာယဓာရမနောဓာရခေါ်တဲ့ဓာရက6ပါးယူပါယုံတတ္တယုံကန္နယုံရတ္တယုံဖုဒ္ဓဘာယုံဓမ္မယုံခေါ်တဲ့အာယုံက6ပါးသက္ခုဝိညာဉ်သောတာဝိညာဉ်ကန္နဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ခေါ်တဲ့ဝိညာဏဓာတ်က6ပါးသက္ခုသံဖတ်တသောတာသံဖတ်တကန္နသံဖတ်တဇိဝသံဖတ်တကာယသံဖတ်တမနောသံဖတ်တဆိုတဲ့ဖတ်တက6ပါးသက္ခုသံဖတ်တဇာဝေရဏသောတာသံဖတ်တဇာဝေရဏကန္နသံဖတ်တဇာဝေရဏဇိဝသံဖတ်တဇာဝေရဏကာယသံဖတ်တဇာဝေရဏမနောသံဖတ်တဇာဝေရဏဆိုတဲ့ဝေရဏက6ပါးပေါင်းလိုက်တော့6 5လီ30သောတရားကြီးကိုဟောထားပါတယ်အဲ့ဒီတရားအလုံးကိုညာတပရိညာတိရဏပရိညာပဟာနပရိညာဖြင့်ထိုးထွင်းမသိခဲ့ဘူးဆိုရင်သန္တရာဝစီယဒုက္ခကုန်ဆုံးရဖြစ်တဲ့နိဗ္ဗာန်ကိုဘယ်လိုမှမရောက်နိုင်ဘူးလို့ဒီလိုဘုရားကဟောထားတယ်။ရုပ်ကလေးတစ်လုံးလောက်နာမ်လေးတစ်လုံးလောက်ဟုတ်သလားမဟုတ်ဘူး။ရုပ်ဓာတ်တစ်လုံးလောက်ရှိုံနဲ့ကောဟုတ်သလားမဟုတ်ဘူးနော်။ဒါနည်းနည်းလေးစဉ်းစားကြ။ဘာကြောင့်ဒီလိုပြောနေရတယ်လဲဆိုတော့အကြောင်းရှိပါတယ်ဘုန်းကြီးတို့ဒီမူလဗန္ဒတအထက်ကထာမှာဘာဝဂာဟိစတုဏံဓာတုဏံဧကရေတမေဝသမ္မတိတောအနိဗ္ဗာနပပုဏ္ဏတိဘာဝဂတို့သည်ဓာတ်ကြီးလေးပါးတို့တွင်သူတို့ဘာသာပြန်တဲ့အတိုင်းပြောရင်ပေါ့ဧကရေတမေဝကိုသူတို့ကဓာတ်တစ်လုံးဆိုပြီးဘာသာပြန်ကြတယ်နော်ဘာဝဂတို့သည်ဓာတ်ကြီးလေးပါးတို့တွင်ဓာတ်တစ်လုံးကိုရှုရင်လည်းနိဗ္ဗာန်ရပါတယ်ဆိုပြီးဒီလိုဘာသာပြန်ကြတယ်အဲ့ဒီဘာသာပြန်ဆိုချက်ကမှားသွားတဲ့အတွက်ကျင့်စဉ်နေလဲလွဲချော်ပြီးမသွားနိုင်ဘူးလားဟုတ်တယ်ဓာတ်တစ်လုံးရှုရင်ကိစ္စပြီးပြီလိုရင်းပြီးပြီသွားကြတော့ဓာတ်တစ်လုံးရှုတော့ဘာဖြစ်လာလဲရှုတဲ့ပုဂ္ဂိုလ်တွေနဲ့ဘုန်းကြီးတော်တော်လေးဆွေးနွေးဖို့ပါတယ်နော်ဓ
တွေ့လဲတွေ့ကြုံမှုပါတယ်အဲ့ဓာတ်တစ်လုံးရှုလိုက်တဲ့အခါကျတော့တမာတိအကောင်းလိုက်ဒီအကြည်တက်တွေ့တာပဲအကြည်တက်ကိုနိဗ္ဗာန်ဆိုပြီးသွားယူလိုက်တော့ဒါလမ်းဆုံးသွားပြီဘာမှဆက်လို့မရတော့ဘူးနော်အဲ့တော့ဒီဓာတ်တစ်လုံးရှိုံနဲ့နိဗ္ဗာန်ရတယ်လို့ဒီမှာဘုရားကမဟောပါဘူးအဲ့တော့အထက်ကရာကလည်းဖွင့်နေတာမဟုတ်ဘူးအထက်ကရာပြောနေတဲ့အဓိပ္ပာယ်ကဘာဝကာဟိစရုံဏဓာတုဏဧကရိတမေဝသမသိတ္တဝနိဗ္ဗာန်ပပုဏ္ဏတိဟိမှန်ပေဤသာဝကတို့သည်စတုဏ္ဏဓာတုဏဓာကြီးလေးပါးတို့တွင်ဧကတိတမေဝတစိတ်တရေတဂောတံလင်သမသိတ္တဝလက္ခဏာယသုံးတန်တင်္ဂဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်သုံးတလျက်နိဗ္ဗာန်သို့ပပုဏ္ဏတိရောက်ရှိသွားကြကုန်၏ဆိုပြီးဒီလိုဖွင့်ထားတယ်ဖွင့်ထားလိုက်တော့ဓာကြီးလေးပါးတို့ဤတစိတ်တရေတဓာကြီးလေးပါးတို့သူတို့ဘာသာပြန်ဤကတော့ဓာကြီးလေးပါးတို့အတွင်ဓာတစ်လုံးလုံးဒီလိုဘာသာပြန်တယ်တကယ်ဘာသာပြန်မှာကတော့ဓာကြီးလေးပါးတို့ဤတစိတ်တရေတတစိတ်တရေတဆိုတာဘာပြောတာလဲဘုန်းကြီးတို့ဒီအုံဒီအလုံးတရားလောက်ပုံထားတယ်ထားအုံဒီတစ်လုံးယူခဲ့ပါဆိုရင်အုံဒီတစ်လုံးအုံဒီတချို့ယူခဲ့ပါဆိုရင်ဘယ်နှလုံးဖြစ်မလဲ၄၅လုံးဖြစ်ခြင်းဖြစ်မယ်အလုံး340ဖြစ်ခြင်းလည်းဖြစ်မယ်ဒါတချို့တဝက်ဆိုတာနဲ့တစ်လုံးနဲ့အဓိပ္ပာယ်ချင်းတူလားမတူဘူးနော်ဟိုမှာတချို့တဝက်ယူခဲ့ပါတချို့တဝက်ကိုရှုတယ်တချို့တဝက်ရှုတယ်ဆိုတာဘာပြောတာလဲလို့ဆိုရင်ဘုန်းကြီးနည်းနည်းလေးနားလည်အောင်ထပ်ပြောမယ်ဘုန်းကြီးတို့ဒီဓကမဋ္ဌာန်းလမ်းစဉ်ကနေစရိတ္တရှုလိုက်တော့ခန္ဓာကိုယ်ကြီးကိုမတွေ့တော့ဘဲနဲ့ယုတ်ကလအမှုန်လေးတွေတွေ့ပြီအဲ့ဒီယုတ်ကလအမှုန်တွေကိုဉာဏ်နဲ့ချင်းတွယ်လို့ရာဇကောင်းလို့ချင်းတွယ်ကြည့်မယ်ဆိုရင်ဒီစိတ်သားခန့်လောက်ရှိတယ်ဒီကလအမှုန်တစ်ခုရဲ့ပမာဏကပရမဏုမျိုးခန့်ရှိတယ်ဆိုတော့ဒီနေ့သိပ္ပံမှာပြောနေတဲ့အတွက်နဲ့အစာပေါင်းများစွာသိကောင်းသိလိမ့်မယ်အဲ့လောက်သေးတဲ့အမှုန်လေးပေါင်းဒီစိတ်သားခန့်လောက်ဆိုတော့ရည်တွက်နိုင်မလားမရည်တွက်နိုင်အဲ့ဒီဒီစိတ်သားခန့်လောက်မှာရှိနေတဲ့ယုတ်ကလတိုင်းမှာရှိတဲ့ဓာတ်လေးပါးကိုသာဝကတွေဒီကိုယ်စီအောင်ရှုနိုင်သလားလို့မေးရင်မရှုနိုင်ပါဘူးရှုလိုက်နိုင်တာလည်းရှိတယ်မရှုလိုက်နိုင်တာတွေလည်းရှိတယ်ဉာဏ်တွေကသိပြီးအဲ့လောက်ကြီးမကြည့်ကြဘူးသို့တော့ဘုရားရှင်ကြတော့စัจ java လာဂရေတသိန်းဖြင့်ပိုင်းခြားထားတဲ့နေမြေအတွင်းမှာတည်ရှိတဲ့ယုတ်ကလဆိုရင်ဘုရားရှင်ရဲ့ဝိပဿနာဉာဏ်တော်မြတ်ဖြင့်အနိစ္စဒုက္ခအနတ္တပဲလို့မစူးစမ်းမစင်ကြင်မဆုံးဖြတ်လည်းမိတဲ့ပရမတ္ထဓာတ်ဆိုတဲ့တခုမှမရှိဘူးဘုရားရှင်ကတော့ကိုယ်စင်အောင်ရှုတယ်ဒါသဗ္ဗညောသမ္မာသမုဒ္ဒဘုရားရှင်တို့ရဲ့အရာပဲဒီတော့ဒီစကားလေးကဘယ်လိုကြောင့်ဖြစ်ပေါ်လာရတယ်ဆိုတာကိုဘုန်းကြီးပြီးတော့မှပြောမယ်ဒါပေမဲ့အဲ့ဒီမှာဓာတ်ကြီးလေးပါးတို့ရဲ့ဒိဋ္ဌိဒေသဆိုတော့အဲ့ဒီဒိဋ္ဌိဒေသဆိုတာနဲ့ပတ်သက်ပြီးတော့အထက်ကရာဆရာတော်ကရှင်းထားတာကဟောနိတိပါဠိတော်မှာလာတဲ့လက္ခဏာဟာရနိတိနည်းကိုထုတ်ဆောင်ပြီးရှင်းထားပါတယ်နိတိပါဠိတော်မှာလာတဲ့လက္ခဏာဟာရနိတိနည်းဆိုတာကလက္ခဏာပရမတ္ထဓာတ်တစ်လုံးလုံးကိုမြတ်စွာဘုရားကအနိစ္စဒုက္ခအနတ္တလက္ခဏာသုံးဌာန်တင်ပြီးဝိပဿနာရှုဖို့ဟောလိုက်ရင်ထိုပရမတ္ထဓာတ်နဲ့လက္ခဏာချင်းတူညီနေတဲ့တရားအလုံးကိုလည်းဟောထားပြီးဖြစ်တယ်ဒီလိုဆိုလိုတာနော်ဘုဒ္ဓမိဧကဓမ္မယေဓမ္မဧကလက္ခဏာကေစီဘုဒ္ဓဘွန်တိသဗ္ဗေသောဟာရောလက္ခဏောနာမခုနကခါထားပဲနော်ပရမတ္ထဓာတ်တွေကပရမတ္ထဓာတ်တစ်ခုကိုဝိပဿနာဘာဝနာကမ္မဋ္ဌာန်းစီမံဖို့မြတ်စွာဘုရားဟောကြားတော်မူလိုက်လျင်ထိုပရမတ္ထဓာတ်နဲ့လက္ခဏာချင်းတူညီနေတဲ့တရားအလုံးကိုလည်းဝိပဿနာရှုပါလို့ဆိုခြင်းကိစ္စပြီးစီးပါတယ်လို့ဆိုလိုတယ်ဆိုလိုတော့ဒီစကားရဲ့အဓိပ္ပာယ်ကိုနားလည်အောင်ဘုန်းကြီးနည်းနည်းအဲ့ဒီသုတ်တံဇာကြောင့်ကိုနည်းနည်းရှင်းပြပါမယ်နော်ပြမနာဘောဂကနေပြီးတော့ပြမနာလူလင်ဘောဂကနေပြီးတော့သာသနာပေါင်းဝင်ရောက်လာတဲ့ယဟန်900ရှိကြတယ်သူတို့ကဝေဟကျမ်းဒီမှာတစ်ဖက်ကန်းခတ်အောင်တက်ခဲ့တဲ့ပုံနာလူလင်တွေဖြစ်ကြတယ်ဖြစ်လိုက်တော့ဒီဝေရကျမ်းဒီမှာအနှစ်သာရကိုရှာဖွေကြည့်တော့သူတို့ဉာဏ်မီသလောက်ရှာဖွေကြည့်တယ်ရှာဖွေလို့မတွေ့တဲ့အချိန်ကကြတော့ရှင်ဂေါရမရဲ့သာသနာဟာလည်းတော်တော်လေးနာမည်ကြီးနေပြီဖြစ်တယ်ဒါကြောင့်သူသာသနာတော်တွေမှာတို့အနှစ်သာရဝင်ပြီးရှာကြည့်ကြအောင်ဆိုပြီးတော့တိုင်ပင်ပြီးတော့900လုံးသာသနာပေါ်ဝင်ရောက်ပြီးရှင်ဟန်ပြုလာကြတယ်ရှင်ဟန်ပြုလာလိုက်တဲ့အချိန်ကမှဉာဏ်တွေကလည်းအလွန်ထက်မြက်တဲ့ပစ္စည်းမဘိကသားတွေပါဒီဘဝမှာကျင့်တဲ့ဧကယဟနာဖြစ်မဲ့ပုဂ္ဂိုလ်ကြီးပဲဒါကြောင့်လည်းပါရမီကလှုံ့ဆော်လို့ရောက်လာတာနော်အဲ့ဒီပုဂ္ဂိုလ်တွေကဒီဘုရားရှင်ရဲ့တရားတော်တွေကိုသင်ယူလိုက်တဲ့အချိန်ခါမှာသင်သိပေါ့ဘုရားတစ်ခေါက်ဟောရင်တို့အကုန်မှတ်မိနေပြီနှစ်ခေါက်ဟောလည်းအကုန်မှတ်မိနေပြီမှတ်မိနေတဲ့အခါကျတော့ဘုရားတရားတွေနာပါများလာတော့နည်းနည်းလေးစိတ်ထဲမှာတစ်မျိုးထင်လာတယ်ဆိုတာကဒီရှင်ခေါ်မှာဟောတဲ့တရားတွေသိမခက်လာပါဘူးတို့သင်လိုက်ရင်လောလောလေးနဲ့တက်တာပဲသူကဒီလိန်သုံးပါးဧကောပုဆိုတဲ့ဘုံနှစ်ပါး
Kankata Kriya Dharana Konabadi go Labi to Pama Mohonema Buso Vido Dilo attend the fire. Attended a great mess of Yantial and the Manaro. Piazilla, you know that they seek a home, Malojaro. Malodo Piazinga, Diboguri go Lancile, Droga, Radapo Yama, Barmi Music, senior. Tiro Dromaga, Briati, Mansur Konabo, Piazzi, Diago, then you like the Chinkama, Lololin, Tamio Guaro. Then the book, no? Then the Enina Lololin, Tamio, the Briati, Mansur Liga, Akoni. Tiro di Briati, Mansur Gavia, Choma Bebu solution. Tibogori Radapuro, Yanimam Hodo, Tiro di Mansur Joe on Ngapia Choma, Dome, so Vida, Dimula, Bria, Totango, Hobby. Holiday Jingama, di Dogda, Totally knowledgeable Kakere Adventure. She did a dray good year, London Valley, they look also got London Valley Dex Society Ganibiro. E. Mulabria, Dogango, Madame Jambo, so video through Josare appointment, Namel Piedi. Namel Hori, Hojinga, Kinja, Jojara, Lady European and Chinga Bido, a Tagara, a bit the good Doda and Ye people, Lambi Domane. Lady Robiaga, a Tagra, a bit the good Ye Bido, Bobby Labor, to a Tagra, a point with Gibido, Dodanko, Padam Yuga. Aido, Eddie, Kakere, a jungle, and a little bubble on Yorava. Aido, did Dodan be so loyal? Eddie Hangayaga, Papilla, Navi, Nando, Sovido, do a Nico Chotare, Piahor and Diago, Nature Jaro. Where Diago, Ho, Yano, of the Diana, Hania, Dodan Sondoye. A big Nando, the Piazzi Horum with Diago, alone net that saw 1 year of Upin, Kayuja, Lego, the ease of your Diluvian Nigon Chotar, 8 of them a minute of Huso in Nigon Chotar. Papillo Ezra through Namle. No, Piazzi the ladies in the Gavani Barmi Pillar, Drovari, Pian Nale or Hobos, Udi Japan, Barmi Pillar, Pida, the Dogdama. Drovari Namale on Piazzi the Baja, Honia, the Ezra. Mana Pinsanata. The Boguria, Vandama Dicini, the Briadi, Mamma Naligo, Ninjo Genet, and Dasaga, Didonago, Namal and Naila, Ongo, Lilin and Hopilate. Homire and Tinkama, Hosingo, Bianchi like the Kajaro. But we don't go, and that Buddhas and Binyamesi, Gan needed Buddhas in Hamaida Thibo. Kaliana Buddhas in the Goa. Banda Bandagaraga, Nagan Suda, Deka Ria Bogori Divo, Yana Simyati Divo, Tatagata Piashin Divo, so with Divo, Limio Quaholite. Under Buddhas and Binyamesi Gani de Bogorigara, but we talk over Nave Nahavanga Atavelo, Dilo, Swanan Yonji Biti. Malika, Dilo, Katina, Dilo demanded Anani, Hodwanga, Naha, so we Dilonara, Hodamala. Nave Nahavanga Atavelo, Dilo, Swanigachi. Hogaga Kaliana Buddha in the Guado, Toda Bandagaraga, Nagan Suda, think of Drogoni Jaro. Nazwe, Adazwe, Biobido. The Nazwe, Manazwe, the Chotu and the Dide. Manazwe, Suragaro, Navelo Dide, Adigo, Manazwe, Navelo Soyura. Manazwe, Suragaro, Nahangahalo Soyura, Eddie Eswago, Manazwe Kore. Droga, the Nana Managolo, Mobile in the Gom, Mobile in the Edward, Nazan Manazan Chowin and DJ. Piro, Adeka Kore, Yana Simyati Jaro, the Nazan, Manazan, Digi, a sweat Dongulum Biobiro, deep between Tago Dir. Not a good Tadagada Viasinole, the Nazan, Manazan, Digi, a sweat Dongu Biobiro, teacher Hare. But we dago Hodalo Piasinga. Aboda, Dizoda, Wayoda, Talibalo Holite. Talibale Hobby, Janita Baramada Dadari Mohoven and Yasaga, Didrago, Tamadida and Vengani, Bogola Dita, Van Pione, Fellow Pione, Lurego, Nadigo, Jamarigo, Dibogo Leudo, Velo Quaja Didas with them, and who did this Avagani, say Holido? Yadana, Mego de Cook, Polare. Dibogo Leudo, Adina Guachamu, the Tajiliva Mave, Adina Guacha and Janet. Paramada Dada Yodia Nanyarima, Adina Guahaja, Mesiro, Hula, so that the Jatana de Cook Polare.